လုပ်ငန်းလုပ်တဲ့နေရာမှာစည်ရနာပါပါနဲ့တော့သူများလုပ်ငန်းကိုကိုယ်လုပ်ငန်းလို့သဘောထားပြီးတော့လုပ်ငန်းလုပ်တဲ့လူတွေကလုပ်ငန်းမရှာဘူး။ဒီမှာကိုစောင့်မျှော်ကြည့်ရှုနေကြတဲ့ပရိသတ်ကြီးမင်္ဂလာပါခင်ဗျာ။ယခုကျွန်တော်တို့စတုံးဖွဲ့သားတွေရောက်ရှိနေတဲ့နေရာကတော့မန္တလေးမြို့တဖက်ကမ်းမှာတည်ရှိတဲ့တမိုင်းဝင်မင်းကွန်းဒေသပဲဖြစ်ပါတယ်။မင်းကွန်းဒေသဟာဆိုရင်တမိုင်းဝင်အကြောင်းတရားများစွာအထိတ်မှတ်ပေါင်းများစွာနဲ့ပြည့်နေတည်ရှိနေတဲ့ဒေသတစ်ခုပဲဖြစ်ပါတယ်။မင်းကွန်းဒေသလိုဆိုလိုက်တာနဲ့မင်းကွန်းပထိုးတော်ကြီးချင်းမိသားချင်း95555ပြည်သားရှိတဲ့မင်းကွန်းခေါင်ဆောင်ကြီးလှပတဲ့ပြည်သူကလည်းရတို့ဖြင့်ချင်းညိုပဲမြတ်သိန်းနဲ့စီစော်တို့ကိုမြင်ရောက်မိကြမှာပါ။ဒါအပြင်ဒီနေ့မှတန်ဝင်ကမ္ဘာညံအကောင်းဆုံးပုဂ္ဂိုလ်ဖြစ်တဲ့ကျေးဇူးတော်ရှင်မင်းကွန်းတိပ္ပတကတရမင်းကိုဆရာတော်ဖရာကြီးပေါ်ထုံးခဲ့ရာသာသနာပြုခဲ့ရာဒေသလည်းဖြစ်ပါတယ်ယခုလိုတမန်ကြောင့်အစဉ်လာများစွာပိုင်ဆိုင်ထားတဲ့မင်းကိုဒေသဟာဆိုရင်နေ့စဉ်နိုင်ငံခြားသားခီးသွားဧည့်သည်များကိုအငြင်းမပြတ်ဆွဲဆောင်ဖိတ်ခေါ်ထားနိုင်သောဒေသတစ်ခုပဲဖြစ်ပါတယ်ဒီကနေ့မှာတော့ကျွန်တော်တို့ Stone Entertainment မှာပရိသတ်ကြီးကိုတင်ဆက်ပေးမှာကတော့မင်းကွန်းဒေတာတို့အားလုံးလည်းပတ်ကြတဲ့နိုင်ငံခြားသားခီးတယ်များခီးချင်းခီးတယ်များကိုသွေးနဲ့ချွေးနဲ့ရှင်းကဆက်တထားခြင်းမရှိတော့ငွားလဲပြီးဖြင့်တွားလို့ရတဲ့ယူပို့ဆောင်ပေးနေတဲ့ငွားလဲတစီမောင်းသူဥဝင်တိုင်းရဲ့တဏိတာနဲ့အတွေ့အကြုံများအကြောင်းပဲဖြစ်ပါတယ်ဘုရားတပည့်တော်ဒီရှင်မာလောင်းတော်ကတ္တပမြတ်စွာဘုရားပူဇော်တော်ပါရှင်နမောတတဗဂဝါတော်ရတော်သမဏမုဒ္ဒတနမောတတဗဂဝါတော်ရတော်သမဏမုဒ္ဒတမနေ့အိယာရဆိုတဲ့မျက်နှာတိမျက်နှာတိပြင်းဘုရားကြီးတော်ကပ်ပြီးတော့ဘုရားကတော့ရကြော့ပြီးလို့ရှိရင်ဗန်ရွာသားလေးစင်းဘာသာစင်းပြီးလို့ရှိရင်ဗန်ရွာလေးကိုထည့်ကြည့နောသာစင်နာတော့အခုကျွန်တော်အခုဘာလို့ပေါ်နေတယ်ဟိုပေါ့ကွာလူချောင်းနဲ့နင်းနေဆက်နဲ့အာစင်ရတယ်ပေါ့ဘာတော့အိုက်ဆက်ကဟိုနည်းနည်းပြက်နေတော့ဘာအိုက်ဆက်နဲ့မစင်ရပဲနဲ့ဒီလက်နဲ့ပဲဘာခုတ်နေတယ်ပေါ့ကွာဆက်ကပြင်အောင်ပါဘာတွေကြွေးပြီးလို့ရှိရင်ဗာမနေ့စားအတွဲတစ်ဖိတ်တိုင်းတစ်ဖိတ်လေးသွားတော့
မမအိမ်မာတော့အမ်ဒလိဇန်လေးတွေကတော့တနာလို့လေဘာလို့ကျွေးပြီးတော့ကျွေးမွေးထားကြတာလဲခွေးရကွာ၄កောင်ကွာကြောင်ရတကောင်ကွာအာယူလေးက၂កောင်ရယ်အာကြက်ကတော့တော်တော်များတယ်အကြက်ကလေးတွေဟုတ်ပေါ့အဲ့လေးတွေတော့ဘာအိမ်မာမွေးထားတယ်ပေါ့ဘာမိသားစုက5ယောက်ဟိုဘုဝိထေက5ယောက်ပေါ့အဖားနဲ့ဆိုတော့9ယောက်ရှိတယ်ပေါ့နော်တော့ရှိတယ်မှာအကြီးဆုံးကတော့ဒီအိမ်တော်ဘာညာမပြုသေးဘူးပေါ့နော်အကြီးဆုံးဩကဟာတော့အိမ်တော်ပြုသွားပြီယောက်ျားလေးကသူကခုနမိလေးနဲ့ကလေးတယောက်နဲ့သူကကြောက်မှာဇီယောင်းနေတာအဲ့တမိပေါ့လေတောင်းဇီယောင်းနေကလေးပေါ့အဲ့ဩကတကဟိုအရာဝတီမြစ်ရရှိဘက်မှာရွာမှာလေအိမ်တော်ကြတယ်တယောက်အာအလုံးမောင်5ယောက်ရှိကြအိမ်တော်2ယောက်ကြသွားပြီပေါ့ခုလက်ရှိမှာတော့ဘာနဲ့ဒူလောက်ကန်စားတောင်းနေတာတော့ဟို3ယောက်ပေါ့နဲ့ဒီလုပ်ငန်းသွားဖို့ရာမင်းကွန်ပထိုးတော်ကြီးကိုဗာစစ်နာကြီးခွဲလောက်ဆိုရင်ဗာနွားလက်တက်စီနဲ့သွားပြီးကြိုတယ ဘာ35နှစ်လောက်ကလှည့်စားထွက်တယ်။တော့အဲ့ဒါတော့ဗမာပြည်ပေါ့လေ။ဗမာပြည်35နှစ်လောက်ကလည်းအဲ့ဒီလှည့်စားထွက်တော့ဒီတူရီဆိုရဲအာလေဒီကမင်းငွန်လိုင်းနေတဲ့သူကဒီမော်တော်နဲ့ပါပါလာတာပေါ့။အတူတီတရားဗိုလ်လင်နာလေးပါပါလာတော့ဗာလေဒီလူကမင်းငွန်ပကူရာပါညာနဲ့ပြောတော့သူကအာအိုကေတဲ့မင်းငွန်ပကူရာသူကသွားချင်တယ်ပေါ့။အဲ့တော့ဗာလေပဲပကူရာလည်းတည်တော်ဦး။ကြည့်ရတော့မင်းကမကူရလို့ပြောပြီးတော့မင်းကမကူရလိုက်ပူလိုက်ပူတော့အဲ့မဲ့ तू ကပတ်ဆံလည်းပြီးတယ်ပေါ့လေပတ်ဆံလည်းကိုပြောတော့လောက် तू ကပြီးတယ်ပြောပြီးတော့အဲ့ဒါဘာပဲကျွန်တော်ဒီဖော်လင်နာရဲ့တဖြည်းဖြည်းနဲ့ तू ကမြန်မာပြည်မှာရောက်ရောက်လာပြီးတော့ဒီမင်းကဘုရားကြီးကြီးမတားလာတော့ဘာပဲကျွန်တော်ဗာဗမာမကျူပဲနဲ့အဲ့ဒူတိအဲ့ကျူလို့လာပဲအဲ့ဒူတိကျူတဲ့အချိန်မှာနောက်ပိုင်းဒူတိကတဖြည်းဖြည်းနဲ့များလာကြလာတော့ဒီခုမင်းကမရှိသေးဘူးကတန်ရှိလူရဒီကုမ္ပဏီရထောင်ကြတာပေါ့။ဆောင်ပြီးခုလိုပဲအဲဒူတိကအခုဘာလဲတို့ဒီခု3ဘိန်းနေတို့အဲဒီမီနီအိုဝီတွေတို့ဒီရွှေဟင်းသားတွေတို့ခုဂျူးနေကြတာပေါ့ဒူတိကြီးအများကြီးကြလာတော့
ခုဘာလို့ကတော့လဲရတယ်နဲ့ဘယ်လိုပြောပျောက်တယ်လို့ဖြစ်နေတာပေါ့ကွာဘာသာလို့လဲရတော့ဟိုလဲရတယ်ခါတိုင်းတော့စီး20လောက်ရှိတာခုသူကအဲ့ဒီတုတ်တုတ်ဒီကြီးကြီးသွားကြတာပေါ့ဒါမှမဟုတ်ဒီနွားလဲသမားတွေကလည်းဧည့်သည်မရတော့နင်းနေသေးတဲ့ကြာကြတာပေါ့သေးတဲ့ကြာပြီးတော့ကိုယ်လုပ်ငန်းဒီတောင်သူပဲကိုလောက်ကြတာပေါ့ဘာလို့ဒီကဂျွာနဲ့နီးနေတော့တို့တွေပါကျူးလာတယ်ဆိုတော့တို့တွေမရရပါတို့တွေယူလို့တာပဲ။ဘာလို့ဆိုတော့တို့တွေကရရင်လည်းတစ်စိတ်ပဲ။တော့တို့တွေကပတ်စံလည်းမနှမျောဘူး။အဲ့တော့ဘာကတော့ဒီတို့တွေလုံငန်းပဲဘာကတော့တယောက်တည်းလည်းဘာကျူးမှာပဲ။နှစ်ယောက်တည်းလည်းကျူးမှာပဲ။ဘာကတော့ဒီလုံငန်းလေးကတော့အမြဲထားပါလေ။လှုပ်ရှားပါမယ်သူဘာတော့သိကူရတာပေါ့လေ။ဘာခေခေကျုံခေရတော့ဒီကလေးနှစ်ယောက်ရတော့ပေါ့ကလေးနှစ်ယောက်ရတော့ဘာအဲ့မှာဖနှက်ခုတ်ရတာပေါ့ကွာဖနှက်ခုတ်တော့ဟိုကလေးတွေကလည်းဥမေဇာမမြောက်အာဘာလည်းဒီကျမကြီးကမကောင်းဟောကျမကြီးမကောင်းတော့ဟိုအရင်ဟိုအိမ်သားကလည်းဒီကလေးနေနေမကောင်းတော့ကလေးပြူးသူကတမျိုးဘာလည်းအာနေမကောင်းတော့အဲဘာပြူးသူကတမျိုးဆိုတော့အဲ့ချိန်မှာတော့ဘာနည်းနည်းလေးပေါ့ဟိုเยอะแก่เลยบ่กว่าโดมเลยส่วนเนาะคณะกุฎได้เฉิงตรงอ่ะบ่เอาว่าอย่างกะลีนี่แหละจีบินล่ะยอบ่ามาโหบ่จะสีบัวเอ้นี่ปี่ได้ล่ะบ่กะลีนี่อ่ะล่ะแต่จีบแล้วกะลีนี่โรงงานนี่บาลีได้ย่าจ้ะเนาะบ่าแหละที่ติสิอยู่บ่แม่มาแหละตัวเดียวเนี่ยคือว่าสีบัวเอ้นี่อ่ะปี่ได้ล่ะล่ะบ่နွားနဲ့တရားလာဆိုတော့လူတွေကဒီနွားနဲ့လူနဲ့တော့ဒီလိုပဲသူတို့ကနွားသာကိုအမြဲတမ်းကိုရိတ်ရွေးနေမှာအာနွားသာလည်းဖူးလုံတာပေါ့။အေးဘာလို့စီကမိုးကလည်းနည်းနည်းဟိုပေါ့ခေါင်းနဲ့စီဆိုတော့အဲနည်းနည်းနွားသာခါရီသာရှားသာတာပေါ့။တော့ဒီကောက်ရိုးတွေဘာတွေဆိုတော့ဘာလို့စီကလဲမဟုတ်တော့ကောက်ရိုးတွေဘာတွေလည်းမရှိဘူး။အဲ့တော့မူးပေးမှမူးရွာမှရတဲ့ဒီကစင်းနေပါရီတို့ပေါ့နော်မြေဖက်ကင်းနေပါတဲ့နွားသာပဲကွာအာအာထားရိတ်ပြီးတော့နွားတွေကဘာအဲ့လိုကျွေးနေရစင်းစက်ပြီးတော့ရိတ်ပြီးတော့ပေါ့လေဘာလို့ပြောချင်တာကတော့လူရည်လူဖြစ်လာလို့ရှင်လုပ်ငန်းတစ်ခုကိုရှိမှနော်လုပ်ငန်းတစ်ခုကိုရှိမှဆိုလုပ်ငန်းတစ်ခုကိုလည်းဒီကဘယ်လိုပေါ့စီကံတနည်းတရားနဲ့ဟိုလုပ်ငန်းဆိုတာလည်းလုံးမဟိုလေးစားမှအာလူတယောက်ကအလုပ်တစ်ခုကိုသာရကြတယ်ပေါ့နော်အဲ့တော့လုပ်ငန်းလုပ်တဲ့နေရာမှာစည်ရနာပါပါနဲ့နော်သူကလုပ်ငန်းကိုကိုယ်လုပ်ငန်းလို့သဘောထားပြီးတော့လုပ်ငန်းလုပ်တဲ့လူတွေကလုပ်ငန်းမရှာဘူးနော်ဘာတော့အဲ့လိုပဲပြောချင်ပါတယ်ကိုယ်လုပ်ငန်းလို့ကိုယ်သဘောထားပြီးတော့လုပ်ရင်ဒါလုပ်ငန်းလည်းမရှာဘူးအာဝင်ငွေလည်းဒါနေတိုင်းရှိမယ်တော့အာလုပ်ငန်းလုပ်ရရင်ပြီးရောဆိုပြီးတော့တဏီကုန်သွားရင်ပတ်စံရပြီဆိုရင်တော့အဲ့လိုလူမျိုးကတော့အသက်လည်းမရှိဘူးခေါ်မဲ့လူလည်းမရှိဘူးလုပ်ငန်းလည်းရှာမယ်လို့ဘာလို့ပြောချင်ပါလဲခုလိုတူတက်ပြောင်းလဲလာတော့ခကြီးတဲ့မှာအခြားတော့စက်တဲ့ရင်မောင်ပဲမြမယူပါနားလဲလေးကိုစမ်းတင်ပြီးခုအချိန်ထိခီးသွားဧည့်သည်များကိုပို့ဆောင်ပေးနေတဲ့ဦးဝင်းနိုင်အကြောင်းကတော့လောက်နဘဲစံနာဝင်ပြုပါခင်ဗျာအစီရေနေပါလိုက်ဖြစ်တဲ့ငွန်းဒေတာမှမြမနားလဲတက်စီကိုပုံမင်းဒီတိုင်းထင်းသိမ်းမောင်းနေမဲ့ဦးဝင်းနိုင်ရဲ့လဲကလေးကိုတွေ့ရင်အားပေးစနစ်ကြပါအောင်လို့ပြောကြရင်ယခုအစီအစဉ်လေးမှလှုပ်ဆက်လိုက်ပါတယ်ခင်ဗျာအာ
အေးဟိုကိုင်အကြောင်းတချို့ကိုင်တွေဆိုအဲဒါလို့အေးပေါ့ဟာမြူးမြူးတူးခဲ့ရတယ်ပေါ့လဲကျူတယ်ဘဝတက်တန်းတယ်တော်တော်ရှိလာတော့ဒီလူကြီးရဲ့အကြောင်းမျိုးစုံတူးခဲ့ရတာပေါ့ကွာနော်ဘာလဲကျူတယ်ကိုပြောလို့ပဲကိုင်ကကောင်းတဲ့ကိုင်ကျော်လဲဘာဘာတို့နွားလဲလေးကိုစေတနာမေတ္တာနဲ့ပြောပေးတယ်အာဟယ်လိုဘလော့ကမြူးစီမလားအဲမင်းကဘကူရာကိုနော်အာဦးလေးဘလော့တော့လဲကမေးတယ်ချိုးလေးကကြော်လေတူဟာဒီနွားလဲကိုစီးခြင်းမလဲပြောတာတော့မှာခိုက်ကမကောင်းတဲ့ခိုက်ကြတော့မင်းတို့ဘူလောကကဒီခုံနေနော်ဘူလောကခုံနေအဲ့တော့ဘာဘကူရာနီးတယ်ပေါ့နော်အဲ့တော့မစီးနဲ့ဟောကင်းသွားမယ်အာအဲ့လာမှုခိုက်တွေလည်းဘာဘာမှတွေ့ခဲ့ရတယ်နော်လူမျိုးစုံပေါ့ကွာဒါနဲ့ဗမာချင်းချင်းဒါဒီလိုလိုမကောင်းပါဘူးဘာဘာရေးတာသူတို့စီးရင်ဒါဘာဘာရမယ်ဟာဘာဘာနဲ့ဒီကျွန်တော်လေးကဗမာချင်းကြီးတော့ရိုက်စားချင်းတယ်မှာကျွန်တော်ဗမာကျိုးဗမာသူတို့ကျိုးလို့အေးသူတို့မေးလို့စီးဟောပြမဲ့ဆိုရင်စီးမယ်ဗမာကျိုးလို့သူကဒါဘူလောကစီးချင်းတယ်ဆိုရင်ဒါကျွန်တော်ပြောပြမယ်အေးအဲ့လိုကမျိုးရှားတယ်အဲ့လိုပဲကိုလိုပေါ့ဗမာချင်းချင်းပေါ့ကွာသူတို့ကတော့မတူလားမတန်တာလို့လို့ပေါ့လူလဲသမားကိုဒီအောက်တန်းကြတယ်သူတို့ကျတော့ဟိုလိုပြောမယ်ဆိုရင်တော့ဒီသူတို့ရဲ့ guide တွေဘာဝတရားတွေကသူတို့ကဒီပကြီးဆိုင်နေတို့အယုတ်ဆိုင်နေတို့ပဲသူကဥစားပေးပြီးတော့ပြောတာသူကအဲ့ဒါတွေကသူကကွန်မရှင်ရတာဟုတ်နော်အာသူကပကြီးကားတစ်ချက်တည့်သွားရင်ကွန်မရှင်ရတော့ရပြီးသားတယ်ဘာဘာလို့လဲကမှ9000 8000မှသူတို့တက်ကမပါဘူးလीနော်မပါတော့ဒီလဲသမားဘူဘယ်ပြောပြမှာတော့အာမစင်းနဲ့လှုပ်ရှုပ်မှာပေါ့နော်အင်း guide တွေမျိုးစုံတွေ့ခဲ့ရတာပေါ့နော်ကိုက်ကလည်းကောင်းတဲ့ကိုက်ရှိသမကမကောင်းတဲ့ကိုက်လည်းရှိတာပေါ့ကွာလူမျိုးစုံဆိုတော့အဲ့တော့ဘာလဲမျိုးမျိုးတွေ့ရပါလေအကောင်းတဲ့ကိုက်ကြော်လည်းအဲဘာသွားညသိညာသွားဆောင်းနေတော့ချုပ်ပြီးတော့အဲကြံကောင်စီးမှာအာ၅000ပေးရမယ်ညသူကပုံပြုတ်ပြီးတာအာ